ဟိုတယ်စပွဲထိုးမလေးကဒေါသအကြီးနဲ့ဘီလီယံနာစီလျှောက်သွားတော့သူမကဘီလီယံနာကိုသူမအတွက်တာဝန်ယူပေးဖို့တောင်းဆိုတယ်ဘီလီယံနာနဲ့လက်ထောက်မလေးကအရန်အံ့ဩသွားတယ်သူတို့ကစပွဲထိုးမလေးကဘီလီယံနာရဲ့ယုံကြည်မှုရဖို့ဘီလီယံနာကယ်တင်ရှင်လို့မယုံကြည်ကြဘူးစပွဲထိုးမကလက်ထောက်မလေးကိုကတင်ပေါ်ဖိပြီးကယ်တင်တဲ့လုပ်ငန်းစဉ်ကိုပြတယ်ဘီလီယံနာကမယုံနိုင်ဘူးစပွဲထိုးမကမျက်ရည်တွေကိုဇက်ရုပ်ဆဆန်တုပ်ပေးတယ်ဘီလီယံနာရဲ့တကယ်ကယ်တင်ရှင်တော်မှသူ့ရဲ့လက်ထောက်လေးကသူမရဲ့အပြုံးကိုထိမ့်မနိုင်သိမ့်မရပြုံးနေတယ်ဘီလီယံနာကမိန်းကလေးကိုစပွဲထိုးမလေးကသူ့ရဲ့ကယ်တင်ရှင်လားလို့မေးတယ်မိန်းကလေးကဘီလီယံနာကိုစပွဲထိုးမလေးကသူမမြင်တဲ့လူနဲ့တစ်ထပ်တည်းကြတယ်လို့ပြောတယ်ဘီလီယံနာကအံ့အားသင့်နေတဲ့မျက်နှာကိုပြန်ပြတယ်သူကရင်ဘတ်ကိုပြန်အုပ်ပြီးမခံနိုင်ဘူးမိန်းကလေးကဘီလီယံနာကစပွဲထိုးမလေးကိုဒေါ်လာ30တန်းစုချရမယ်လို့ပြောတယ်ဘီလီယံနာကစပွဲထိုးမလေးကိုသူမဘယ်ရွယ်စားဖက်နှက်စီးလဲလို့မေးတယ်သူမက45အရွယ်စားဖက်နှက်စီးတယ်ဘီလီယံနာကဟိုတယ်မှာကယ်တင်ရှင်ထားခဲ့တဲ့ဖက်နှက်တွေကိုချွတ်လိုက်တယ်မိန်းကလေးကမြင်လိုက်ရတော့အရန်ထိတ်လန့်သွားတယ်ဘီလီယံနာကစပွဲထိုးမဝစ်လို့ရလားလို့မေးတယ်မိန်းကလေးကစပွဲထိုးမကိုဝင်ရှုပ်တယ်ဝါဝဖိုင်ဖိုင်စပွဲထိုးမဒီဖက်နှက်တွေကိုဝစ်လို့မရဘူးဆိုတာသူမနားလေတယ်ဘီလီယံနာကစပွဲထိုးမကိုလှုပ်ဆော်နေတာသူနားလေတယ်သူချွတ်လိုက်တယ်ဒေါ်လာ30တန်းပါတဲ့အနက်ရောင်ကတ်တစ်ခုကစပွဲထိုးကိုဒီကိစ္စရဲ့နောက်ွယ်မှာဘယ်သူရှိလဲဆိုတာပြောပြဖို့တောင်းဆိုပါတယ်စပွဲထိုးကပတ်စံတွေကိုယူပြီးဘီလီယံနာကိုတဲလွန်စပြောပြပြီးနောက်ထွက်ပြေးသွားပါတယ်ဘီလီယံနာကမိန်းကလေးစီတန်တရားမျက်လုံးတွေလှည့်ပြီးနေရန်ဘေးကမိန်းကလေးကိုပိတ်ဆို့လိုက်ပါတယ်